Hey guys, welcome back to my channel. Today I'm going to talk about how to make negative sentences. ဟဲ့လားဒီနေ့ရှင်းပြမယ့်အကြောင်းအရာဘာလဲဆိုရင် affirmative sentence ကနေ negative sentence ဘယ်လိုပြောင်းမလဲပေါ့နော်ဟုတ်ပြီကျွန်တော်တို့အငင်းပြောင်းချင်ရင်ပထမအဆုံးဟဲ့လား verb ကိုရှာတတ်ဟဲ့လားဝါကြတဲ့ကြောင်းမှာ verb ကပါလဲ main verb ကပါလဲ helping verb ကပါလဲရှာတတ်အဲ့ဆိုရင်အငင်းပြောင်းလို့ရတယ်ဟဲ့လားဝါကြတဲ့ကြောင်းမှာ verb ကိုကြည့်လိုက်လို့ verb က verb to be ပေါ့ I miss a word ဆိုရင်ဒါအဲ့နောက်က not ထည့်လိုက်ဒါဆိုရင်အငင်းဖြစ်သွားဥပမာ she is happy အဲ့ဆိုရင် she is not happy she is reading a newspaper အဲ့ဆိုရင် she is not reading a newspaper အဲ့ဆိုရင် I miss a word ဆိုရပိုင်း I miss a word ဆိုရနောက်က not ထည့်လိုက်ဒါဆိုရင်အငင်းဖြစ်သွားနောက်တစ်ခုကကြတော့ verb ကိုကြည့်မယ် verb ကိုကြည့်လိုက်လို့ verb ကတစ်လုံးလေးဖြစ်နေတယ်ပေါ့တစ်လုံးလေးအဲ့ဆိုရင်အခုကရိယာကျွန်တော်တို့ do that this ကိုခေါ်ရမယ်ဟဲ့လားထားပါတော့I go to school အဲ့ဆိုရင် verb က go တစ်လုံးလေးအဲ့ဆိုရင် go verb က go ဆိုတော့ ses ပေါင်းမထားဘူးအဲ့ဆိုရင် plural form verb ကအများဆိုရင် ses မှာပေါင်းထားရင် verb ကအများအဲ့ဆိုရင်ကျွန်တော်တို့အခုကရိယာ do ခေါ်အဲ့ဆိုရင် I do not go to school she goes to school ဆိုရင်တော့GOES ပေါင်းထားတဲ့အတွက်ကြောင့်မလို့အခုကရိယာဘာခေါ် does ခေါ်GOES goes ကအနည်းငယ် singular form အဲ့ဆိုရင် she does not go ဆိုရင် es ကိုဖြုတ်ပြရမယ် do that is not က infinitive form verb form ယူလိုက်တယ်အဲ့ကြောင့်မလို့ she does not goes မဟုတ်ဘူး she does not go to school I went to school ဆိုရင်one က verb 2ဖြစ်တဲ့အခုကရိယာ did ခေါ်ရမယ် I did not do that is not က infinitive form verb 1ရိုးဖြစ်တဲ့အတွက်ကြောင့် WND1 verb 2ကနေ verb 1ပြောင်းပြရမယ် I did not go to school အဲ့လိုဖြစ်ရမှာနော် verb ကိုကြည့်လိုက်လို့ verb ကတစ်လုံးတည်းဆိုရင်အခုကရိယာ do that is ခေါ်မယ် verb ကိုကြည့်လိုက်လို့ဟဲ့လား verb ကနှလုံးဖြစ်နေတယ်ဆိုရင်တော့ရှေ့တစ်လုံးရဲ့နောက်က not ထည့်သုံးလုံးဖြစ်နေလဲဆိုရင်ရှေ့သုံးတစ်လုံးရဲ့နောက်က not ထည့်လိုက်ဒါဆိုရင်အရင်ဖြစ်ပြီဥပမာ I will go to school will go အဲ့ဆိုရင် will က helping verb go က main verb အဲ့ဆိုရင် helping verb ရဲ့နောက်က not ထည့်လိုက် I will not go to school အဲ့လိုပဲI can play the guitar အဲ့ဆိုရင် can နောက်က not ထည့်လိုက် can not ဆိုရင်တော့တွဲရရမှာ I cannot play the guitar verb ကနှလုံးဖြစ်နေတယ်ဆိုရင်ဟဲ့လား helping verb နောက်ကရှေ့လုံး helping verb ရဲ့နောက်က not ထည့်လိုက်အဲ့ဆိုရင်ဒါဘာဖြစ်သွားလဲဆိုရင်အရင်ဖြစ်သွားတယ်ဥပမာ I have a book ဆိုရင်ဒါ verb က have တစ်လုံးနဲ့ဒီ have ကအခုကရိယာအနေနဲ့သုံးထားလား main verb အနေနဲ့သုံးထားလား helping verb လား main verb လားတစ်လုံးနဲ့ဆိုတော့သူက main verb အဲ့ဆိုရင်အငင်းပြောင်းခြင်း main verb တစ်လုံးနဲ့ဆိုရင်အခုကရိယာ do that is ခေါ်ပြရမယ် have ကအများဂိမ်း plural form အဲ့ကြောင့်မလို့ဟဲ့လား I do not have a book လို့ဖြစ်ရမယ် she has a book ဆိုရင် she does not have a book အဲ့လိုဖြစ်ရမယ် I have finished my homework ဒါအငင်းပြောင်းခြင်းနဲ့ဆိုရင် have finished ဆိုရင်ဒါ verb ကနှလုံးရှေ့က have က helping verb နောက်က finish က main verb အဲ့ဆိုရင်နှလုံးဖြစ်တဲ့အတွက်ရှေ့တစ်လုံးနောက်က not ထည့်လိုက်အဲ့ဆိုရင် I have not finished my homework အငင်းပြောင်းတာအရင်လွယ်နော်အနည်းချုပ်ပြန်ပြောရမယ်ဆိုရင်အငင်းပြောင်းခြင်း verb ကိုကြည့် verb က I miss a word ဆိုရင်သူ့ရဲ့နောက်က not ထည့်လိုက်အငင်းပြောင်းခြင်း verb ကိုကြည့်လိုက်လို့ verb ကတစ်လုံးနဲ့ဆိုရင်အခုကရိယာ do that is ခေါ်ရ verb 1ဆိုရင် verb 1အများကိန်းဆိုရင် do ခေါ်မယ် verb 1အနည်းကိန်းဆိုရင် does ခေါ်မယ် verb 2ဆိုရင် did ခေါ်မယ်verb ကိုကြည့်လိုက်လို့ verb ကနှလုံးအဲ့ဆိုရင်ရှေ့က helping verb ရဲ့နောက်က not ထည့်လိုက် verb ကသုံးလုံးဆိုရင်ရှေ့ဆုံးက helping verb ရဲ့နောက်က not ထည့်လိုက်ဒါပဲအရင်လွယ်နော်ဟုတ်ပြီnegative sentence
နမူနာဝါကြတွေကိုဟလာဒီဗီဒီယိုရဲ့အောက်က comment မှာဟလာphoto comment လေးမှတ်ထားမယ်ပေါ့နော်နမူနာဟလာ negative sentence ဝင်ကြည့်လိုက်ပါနော်ဟုတ်ပြီဒီလောက်ဆိုရင်အငင်းဘယ်လိုပြောအောင်လဲဆိုတော့သိလောက်လို့ထင်ပါတယ် okay that's all for today thanks for watching